အပြစ်တများရှင်ယခုအစီအစဉ်ကတော့ရွေဦးတော်လည်ရင်တင်စာဆုံးသွားတဲ့အာဇာနည်သူရဲကောင်းများအားဦးညော်လေးပြုခြင်းနဲ့ဝဲတဲ့ခြင်းထိမဲ့ပြုလုပ်မဲ့အစီအစဉ်ဖြစ်တဲ့အတွက်အပြစ်တများအားလုံးခိတခဏမတက်ရပေးကြပါရန်လေးစားစွာမေတ္တာရခံပါရရှင်။ဟုတ်ကဲ့ပါယခုအစီအစဉ်အားဦးဆောင်ပေးပါရန်ပြည်သူ့ရွေဦးတန်စင်ဖွဲ့ကောင်းဆောင်ကိုမိုင်းမျိုးဆက်အားဖိတ်ခေါ်ပါရရှင်။โอเคဒီနေ့မလေးရှားနိုင်ငံ RRO စီမားချပါတယ်စီမေးချောင်းနေပြည်ပြည်ရမမိုင်းပြည်ပြည်တို့ကြားရလာကြတဲ့အပိတ်တများခင်ဗျာကျွန်တော်တို့နရမဇတိဒေဥတော်နိုင်နေကြာဆုံးတော့သူရဲကောင်းများသူရဲကောင်းများအတွက်ဗန္ဒရှင်နိုင်မဲ့အဖြစ်စက္ကန့်30မိနစ်စက္ကန့်30ခန့်ရင်တက်ပြေးကြပါရဲ့လေးစားပါပန်းကြပါလေခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအပြစ်တများအားလုံးပြန်လည်နေရယူလို့ရပါပြီရှင်